တချို့အချက်လက်တွေကကိုလက်လန်းမမီတဲ့အရာတွေဖြစ်တယ်ပေါ့လက်လန်းမမီတဲ့အရာတွေဖြစ်တော့အဲ့ဒီကိစ္စတွေကတချို့ကိစ္စတွေးတောပြီးတော့အချိန်မဖြုံးတဲ့ကိစ္စလို့ဒီလိုယူဆတယ်ပေါ့ဆိုပါစို့တခါတရံကျတော့အများယုံကြည်မှုပေါ်မှာမူတည်ပြီးတော့ဟောထားရတာမျိုးတွေရှိတယ်မဟာပရိနိဗ္ဗာန်တုံမှာမြင်းငလင်းတုံလို့ချင်းအကြောင်းဆိုတဲ့နေရာမှာပထမဆုံးအချက်မှာဘာဟောထားတော့ဆိုဤကဘာမြေကြီးရဲ့အောက်မှာရေတူကြီးရှိတယ်တဲ့ရေတူကြီးအောက်မှာလေတူကြီးရှိတယ်တဲ့ရာသီဥတုဒီလေတူကြီးလှုပ်ရှားသွားတဲ့အခါကျတော့ရေတူကလှုပ်ရှားတယ်ရေတူလှုပ်ရှားတဲ့အခါကျတော့မြေတူကလှုပ်ရှားလို့ငလျင်လှုပ်တယ်လို့ဒီလိုဆိုထားတယ်အဲ့ဒီမိကုံးကိုဂျာမနီနိုင်ငံမှာသွားပြီးတော့သင်တန်းပို့ချတဲ့အခါကျတော့ကျောင်းသားတယောက်ကမေးတယ်ခက်ငယ်ငယ်ပဲသူလဲကျောင်းသားတယောက်တည်းကသင်တန်းလာတဲ့ထဲမှာသူကမေးတယ်အဲ့ဒီမှာတဲ့မြေကြီးအောင်ရေအောက်လေလို့ဒီလိုတွေ့ရပါတယ်တဲ့တကယ်ပဲမြေကြီးအောင်မှာရေအောက်မှာလေဒီလိုနေတာလားအဆင့်ဒီလိုသဘောလားလို့ဆိုတော့ဘုန်းကြီးကမင်းကဘာမြေကြီးရဲ့မြေပုံကိုတွေ့ဘူးတယ်မဟုတ်လားလို့ကဘာမြေကြီးမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကဘာမြေတွေဟာပင်လယ်ကြီးတွေရေပြင်တွေပေါ်မှာ floating ဖြစ်နေတာမြေကြီးက floating ဖြစ်နေတယ်ဆိုတာမြေပုံအရာကြည့်လိုက်ရင်သိတာတယ်ဒီကဘာကြီးဟာအာကာသကြီးထဲမှာသွားနေတယ်ဆိုတာနဲ့ဒီကနေ့သိပ္ပံကလည်းလက်ခံထားတယ်ဗုဒ္ဓတရားတော်အရာလည်းဒါထင်ရှားတယ်ပေါ့အောက်ကလေတူကြီးရှိတယ်အာကာသကြီးထဲမှာတီးနေတာဆိုတော့ဒါလေတူရှိတယ်ပေါ့လေတူရေတူမြေတူဆိုတာဒီလိုမျက်စိထဲမှာမြင်လို့အောက်ကလေအဲ့ဒီရဲ့အထက်ကရေအဲ့ဒီအထက်ကမှမြေဒီလိုပြောတာမဟုတ်ဘူးလို့ကဘာရေပြင်ကြီးထဲမှာဒီကျွန်းကြီးတွေက floating ဖြစ်နေတာလို့အဲ့ဒီအမြင်ကိုကြည့်ပြီးတော့လို့အောက်ကလေတူးလှုပ်ရှားတဲ့အခါမှာရေတွေလှုပ်တယ်ရေတွေလှုပ်တော့မြေကြီးကဘာမြေကြီးလှုပ်လာတယ်လို့ဒီလိုဆိုတာပါလို့ဘုန်းကြီးအဲ့လိုရှင်းပြတော့ကြံတဲ့လူတွေကအဲ့ဒါဟုတ်တယ်အမြင်နဲ့တချို့ကိစ္စဟာပြောထားတာဖြစ်တယ်ပေါ့ဒါကြောင့်မို့ဒီလိုအထက်အောက်ဒီလိုနေတဲ့သဘောကိုပြောတာမဟုတ်ဘူးပေါ့အထက်အောက်နေတဲ့သဘောပြောတာမဟုတ်ဘူးအထက်အောက်နေတဲ့သဘောဆိုလို့ရှိရင်ဒီမြေပြင်ကြီးကကျွန်းမျောကြီးလို့ဖြစ်နေအဲ့ဒီလိုဒီလေတုရဲ့အထက်ကရေတုရဲ့အထက်ကမှမြေတုလို့ဒီလိုပြောတာဟာအမြင်အားဖြင့်ပြောထားတာလေခံထားတာတော့မှန်တယ်ဘာဖြစ်လို့မှန်တယ်လို့ပြောရလို့ဆိုရင်ကဘာကြီးစပြီးတော့တီးလာတဲ့အခါမှာတကယ်ကောင်းကင်မြင်ကြီးထဲမှာမိုးတွေရွာလိုက်တဲ့မိုးကတပေါက်ထဲလို့တဆူတယ်လေရဲ့တွန်းအားနဲ့သူကအလုံးကြီးသဘောမျိုးဖြစ်ရေပေါက်ဆိုကြတဲ့လူတွေကဒါအလုံးဆိုတာထင်ရှားတာပေါ့အပြားကြီးတော့မဖြစ်နိုင်ဘူးเนาะကောင်းကင်မှာတီးနေတဲ့အရာတစ်ခုအလုံးမဖြစ်အဲ့ဒီပေါ်မှာအပေါ်ကျောနည်းနည်းတင်းလာပြီးတော့ကဘာမြေပြင်ဖြစ်လာတယ်လို့ကဘာကြီးပြန်တီးလာတဲ့အကြောင်းကိုရေးထားတဲ့စာတွေမှာအဲ့လိုပြောသည့်အတွက်ကြောင့်ဒါလေတူထဲမှာရှိတယ်ဆိုတာလဲသိကြတယ်ဒီကဘာကြီးမှာရေနဲ့ကုန်းနဲ့ဆိုလို့ရှိရင်ရေကများတယ်ဆိုတာလဲထင်ရှားတယ်ကုန်းရှိတယ်ဆိုတာလဲအားလုံးသိနေကြတယ်ဒီလိုအစဉ်စဉ်တစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့နေတာကိုရည်ညွှန်းပြောတာပါလို့အဲ့ဒီတော့ကဘုန်းကြီးတို့အဲ့လိုပဲဖြည့်ရှင်းပေးခဲ့ပါတယ်အဲ့တော့ဒါတွေနဲ့ပတ်သက်လာလို့ဒီမေးခွန်းတွေကတော့ခုနကပြောသလိုပဲဒိဗ္ဗစက္ခုရအောင်ကိုယ်တိုင်တော်လဲချင်းဒိဗ္ဗစက္ခုရတဲ့ပုဂ္ဂိုလ်ကကြည့်ပြီးမှလဲဖြည့်ရှင်းလို့ရမယ့်ကိစ္စတွေပါဒါတွေက